네, 나 나라는 통하여 차서 자운 루루와 고다다를 통동야 시설리군에 도를 나비졌어요. 그러네 나 타운에서 돈에 비와일라 살리야 엔가네 말레비 마위도 라운데 저나우잖아 부사된자야 더 루리아라니 엘림마 엘림마 다마스쿠 아바인 6 나모 나다 나모 다다 바가와도 아라하도 나모 다다 바가와도 아도 나마다모 다다 나모 다다 바가와 그 나우사 뭐라다 하잖아요, 잘해마.
와. 갑자기요. 마스쿵 짜라니 나무 봐 피해지만만 제재해서 봐 너무 가봐 Yeah.
대비의 싸움이라서 알려라서 ตายเอาล่ะนะกลิ้งเนี่ยธรรมะสู้ไม่ตัดฟูล่ะไม่ได้ตัดฟูล่ะซุปากวาดงปากวาดงเนาะนี่เล่นมาบาดิเตนเราครับญาติ Daria, allow 20 la ka ma ho bu. Dhamma suku tin na ja re daria. Zen jwa ma ni dai tin ne. Dai tin naw. Di ko yin ga ko yin mwe kan ho kle paw sa re ya. Sa ba ma ma ti kan ne lai na thaw me lwa ya na a de. I am the so dan so wa. Di tin ya sa la u sin ne jwa ba dai ma. Jwa ya ma kaung. เนาะไอ้เหล่าแบบเนี่ยนะบ้านะนะอภิธวาระเราไม่ซื้อบ้าเหรอเอ้อเนี่ยนะบ้าเอ้อเหรอเอ้อเหรอดูอ่ะล่ะยะเนี่ยนะดูอ่ะดีอ่ะเอาซะเนาะบ้ามากระเลือมันไม่อยากอู้สระอะคุมาเต็มปุ๊บไม่อยากล่ะสิล่ะไม่คับปุ๊บตะซ้าคับลงไม่รู้แล้วกระเลือมันไม่อยากซะเนี่ยอาจารย์ก็ซ้าอู้ไม่สิล่ะตื่นล่ะดีมาป่ะล่ะเว้ยสระกระเลือมันไม่อยากอู้นี่เนาะ ซาวชิเนาะยามกูราเจนเนาะยามฮะกูยหาเนาะยาดอมนะดาแมะลุดิมาซูเตนยูเรยะซาเรยะยาบ่มะคับพูตูอ่ะคัดล่ะมะคับพูตูอ่ะเนาะอะดิกะอะดากะเลเรโกบาดาอินะเย็นนี่มูชิหยอกลบไปละตะบอบา ဒီကကြီးပဲကြာတာတကယ်ဘုရားစာပေကိုတကယ်အချိန်ကကြာရတာတင်နေတယ်ဆိုရင်တော့တော်တော်အားထုတ်ပြီးတော့သင်ရမယ့်သဘောရှိတယ်သိလားဒါမျိုးလေးနဲ့မရဘူးသိလားဒါတော့ဘယ်လိုသဘောနော်လူတိုင်းလူတိုင်းသင်နေအောင်ဆိုတာအနေထားကိုပြောတာနော်ဦးဇင်းတို့လည်းပဲဒီရင်ကြီးလိမ်မာနဲ့ဓမ္မစကုကိုနှစ်ခုလုံးဒီနှစ်ခုစလုံးကိုလူတိုင်းသင်နေအောင်ဆိုတာအနေထားမျိုးနဲ့စီစဉ်ပေးထားတာသိလားအာကုန်ကြက်စရာတို့အများကြီးရှ
မရှိတော့ဘူးတိတ်ပြီနေလားတင်ရတဲ့အချိန်ကလည်းတို့နေရပြီလေတလခွဲလောက်တင်ရတာတလခွဲလောက်ကအတန်းနဲ့အကုန်လုံးတင်ရတာဆိုတော့တကယ်တမ်းကျတော့အချိန်အသိမရဘူးအဲ့မတို့စားရအများကြီးမှတ်ထားတာတကယ်ကလေးတို့ကဒီကိုရောဒီဘောရောဘာသာရေးစာပေနဲ့ပတ်သက်စိတ်ဝင်စားတယ်တင်းကျင်တယ်ဆိုလို့ရှိရင်ကျတော့ဒီလိုမဟုတ်ဘူးနော်တင်းတဲ့စနစ်ကပြန်ပြောင်းအောင်တိလာဦးဇင်းတို့โอ้ยางออกไปนี่ว่าซะเสี่ยววันนี้ด็อกเตอร์เลยบ่ตรุบาริตะจังยมัยประธานตินนั้นนี่ตัดเลยยมัยประธานตินนั้นนี่อะไรตั้วตัดแต่คาจะတော့อาชีงานนี่สายกุนตินย่ะล่ะตรุตินพี่ดอมมาตะคาซัมวะดิบาริวินผีเดอณีทาดิจอกอ๋อตรุตินย่ะอะจ่าတော့ถ้าเราไงเราอ่ะบาดาอาชีงานเนี่ยตินไปดาตะเกณฑ์หนองจี้ล่ะโลสึกมะซาโลตินกินเลยဆိုတော့ရှင်เนาะဦးဇင်းတို့ဒီမှာရှိနေတယ်ဆိုရင်တော့တင်လို့ရရမလာရင်တော့သိလားရာမဆိုင်တော့ဦးဇင်းကတော့တင်ပေးတယ်ဘယ်သူနဲ့တင်နေလဲဆိုရင်ဘာဟုတ်ပဲတင်ကျင်တင်ပေးတယ်နော်ပရိသသမုပ္ပါကိုတင်ကျင်သလားပရိသသမုပ္ပါသိလားမသိဘူးလားအဝိုင်းကြီးလေမြင်ဘူးလားအဝိဇ္ဇာပစ္စယအသင်္ခါရဆိုတော့အဝိုင်းမြင်ဘူးလားမြင်ဘူးလားသိသလားဟုတ်တယ်လေမဲအဝိုင်းကြီးလိုလေအဝိုင်းကြီးလေပရိသတ်သမုပ္ပါဒ်ဆိုတာမသိဘူးနော်ကလေးတော့မသိမှာမဟုတ်ပါဘူးကြီးရင်တော့ဖြည်းဖြည်းတော့ရမှာသိတယ်ဓမ္မစကြာတော့ပရိသတ်ကြီးတို့အဲ့လိုမျိုးလည်းရှိတယ်သင်တာတွေကစောစောကဥစဉ်ပရိသတ်ကြီးသင်တာတခုချပေးဖို့ရစိတ်ကူးရှိတယ်ငါတို့တော့အเจ้าကမတိုက်ဆိုင်ဘူးခုလည်းတိုက်ဆိုင်မလွယ်သေးပါဘူးဘာလို့လဲ
ကလေးတို့ကခုမှပထမတန်းကစပြီးတော့သင်တာတော်ဒီဓမ္မစုပေါ့အောင်တော်တော်သင်ရတော်စုပါလားတန်းတန်းသုံးတန်းလေးတန်းလောက်ထိရအောင်ပေါ့အောင်သင်ယူအောင်မှာသင်မမလားအဆင်ရောရလားရသလားပြောတော့ပြင်းပြီပြန်တော့မယ်ဆိုဘယ်လိုလုပ်မလဲရသလားလို့လဲဟမ်မပြင်းပါစင်ဗျာအေးမပြင်းဘူးတဲ့သေတော့မှာပဲဟာနော်ငါတော့အချက်ခွဲတော့မှာနင်တို့အဲ့လိုတွေဖြစ်ရလားလာတော်တော်ရင်ကြီးတယ်အဲ့ဒါဓမ္မစကုဦးဇင်းတို့ပြီးခဲ့တဲ့ဟိုဘာလုံးကဘယ်နေရာရက်ပြထားရတော့သနကမေသာဘယ်နေရာလဲဘယ်နေရာရက်ထားရတယ်သနကမေသာတော့သိတာဘူးလူတိုင်းသူမေးပါဖြစ်တယ်။အော်သူမေးပြင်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 းပြီးတော့မိုင်းမင်းထင်မှာစဉ်းစားပါတယ်။ဒီလိုစိတ်ကူကပြောရည်။ဒီကမေးရဲ့သူ့အမေပြောတာ။ငါသားလည်းထွက်လာတာကိုအမေကအမေထွက်လာလကားမဟုတ်ဘူးလေပစ္စည်းရပါရဲ့။အဲ့ဒါနဲ့တချင်းလုံးဟာနောက်ကစမ်းပါလားပြောပါလားကဲ။ဘာထိုင်းနေဟုတ်လို့ကြီးတယ်။ပြောပြောအမေလို့လို့ရတယ်ကဲမင်းလို့လို့ရတယ်မင်းလို့ရတယ်ဒီလိုခိုင်းရဆိုင်အဲဒီမှာပါလာစီးနေတယ်မင်းလို့လို့ရတယ်အဲလည်းတော့လက်ချောင်းလို့ရတယ်မင်းဖြစ်ဦးဇေဦးဇေတပည့်တွေစာမေးအစူးညာတောင်ပြတ်သဘောကျတာဗစံပါဟုတ်ကားထိုင်းတယ်မသိဘူးတင်တာလည်းမမှတ်မိတယ်လို့လို့မရတယ်လို့လို့လုပ်နေအဲ့ဒါပြန်တင်ပြရမလို့လို့အဲ့လိုဖြစ်နေတယ်ဟုတ်လားအဲဖြစ်ရတာကငါတို့ကြီးတွေထိုင်တော့ကသူတို့ကသူတို့မဆေးမရောင်းရတဲ့ဈေးတွေဒီမိုင်းနေတဲ့အတိုင်းမကြည့်ရတာမကောင်းတာမကောင်းပါသူမရအဲ့လိုပြောတာအဲ့ဒါခင်ဗျားတို့မှတ်မိပြီဆိုတော့အဲ့ဒါပြန်ပြောပြမလို့ဘောအဲ့ဒါသူထွက်လာတာမို့လားတကယ်တည်းမှာဘာတွေ့ရလဲမုံတိုင်းနဲ့တွေ့ရမုံတိုင်းနဲ့တွေ့တော့အဲ့ဒီမို့မော်နာတို့ကတင်းမောကြီးကအဲ့မှာတစားကြီးမဖြစ်သေးတော့နောက်ပြဆုံးဇစ်ဖိန်းလိုပဲနောက်ပြဆုံးရလားတစားလူတွေကတော့သူတို့ကကိုယ်ဝယ်ရမရှိဘူးကိုယ်ဝယ်ရမရှိတော့လက်နောက်အကျဲချက်လာအောင်ပါဟမ်အလားဦးဇေယျပြီးခဲ့တဲ့ခါတော့ပြောခဲ့တော့နည်းနည်းတော်တော်ကြီးကျဉ်းချုံသွားတာနည်းနည်းလေးချက်လိုက်တယ်တခုရှိရဘရိုဒရာဦးဇေယျဇလန်တခုကိုပြောပြီးဆိုလို့ရှင်လေဦးဇေယျဆိုတော့အကုန်တီးပြီးသားတီးပြီးသားဆိုတော့နည်းနည်းရှားစီသွားဒီမှာစာရဲမှာပါလာတော့နည်းနည်းပဲခရမ်းကြတော့နော်အဲမင်းသားလေးပြညာဆောင်သွားတယ်အမေသခင်တောင်းပြီးတော့ကုံရောင်းသွားတယ်သင်မောပြတ်တယ်နော်ကြိုးစားပြီးတော့ရေကူးတယ်ပြီးကြတော့အသက်ဘေးကလွတ်သွားတယ်ဒါပဲသူကတော့ဒါမှမဟုတ်ကြရင်ကြတော့ဦးဇင်းသိတာကြတော့အဲ့လောက်မကောက်ဘူးအများကြီးသိတယ်အသိစလောက်တည်းအကုန်ပြောမှာတော့မဟုတ်ပါဘူးကလေးတို့နားလည်းအတိုင်းအတာတစ်ခုကိုဦးဇင်းပြောပြမယ်နော်ကိုယ်ကိုယ်ရမလွဲဖို့လိုတယ်လို့အဲ့ညာတော့ပြောကြတယ်အဲ့တင်မောကမှလူတွေကတင်မောကလေးအစိန်နဲ့ဘလုံးမထိန်းလို့သိန်းလို့မရတော့ဖားပါတော့မြေကြီးပေါ်ရက်နေတဲ့လူတွေကမြေကြီးလှုပ်ရှားရင်ထိန်းလို့ရလားအဲ့ဒါပဲတင်မောကဘယ်မှတင်းနော်လေအစင်ကြောင့်မို့ဇေယျလိုင်းနေထားတဲ့အခါမှာအဲ့တင်မောထိုင်လို့ရသေးလားမရပါဘူးဗျာဗျာမတော်ကိုပြည့်နေပြည့်နေတာတင်မောအဲ့ဒီအချိန်မှာတင်မောသားတွေကကြောက်နှံ့ပြီးတော့ဟာတို့ငိုတဲ့လူကငိုအစွန်းလည်းပဲသူတို့ကိုဝရတဲ့နတ်တွေနော်နတ်တွေနတ်တွေအဲပြောလိုက်ပြည့်လားအဲ့နတ်တာတွေမနတ်တာတွေနော်ငါတော့တဲ့အယုံကြီးမရှိဘူးထားလိုက်တော့မရှိဘူးဆိုတော့တကယ်မရှိဘူးကြတာမို့တော့ရှိတာတော့ရှိတယ်သိလားရှိတာသူတို့မရှိဘူးကြတော့သူတို့ကတော့ရှိတယ်ရှိတယ်ဟာတော့လာဒါပေမဲ့ဘာမှမလုပ်ပြနိုင်ဘူးပြောတာပါအဲသူတို့ကရှောက်ပြီးတော့အဲ့ဒါတိုင်တယ်ကြဖះလောင်းကအဲ့လိုမလုပ်ဘူးဖះလောင်းဘာလုပ်တော့ဆိုတော့ပစိုးကသူကအထက်ထက်ဝက်ပြီးတော့ထောဘက်စီလာမျိုးစီစီဝရမနစ်ပြီးတော့ပစိုးကိုထက်ထက်ဝက်လိုက်တာအဲ့ဒါသုံးတော့ဝက်လိုက်ဝက်ပြီးတော့အဲ့မှာတင်းဝဆူတို့ကနေမှဝင်ပြီးတော့ကောင်းမွေးဆိုတဲ့အစားအစာတွေဆိုတော့ဝအောင်စားစားပြီးတော့ဖះလောင်းကဘယ်ကိုတက်သွားတော့စီရောတမောတဲ့လင်းရင်တိုင်းတရာရှိတာလင်းရင်တိုင်းကလေးတို့ဟဲ့ဟာတာကိုအဲ့ဒါကိုလင်းရင်တိုင်းမြင်လားကျွတ်တိုင်းခေါ်တယ်နော်အဲ့တိုင်းအထိပ်ဖြားကြအောင်တက်လိုက်တာ
တက်ပြီးတော့ဒီသင်္ဘောကြီးမှောက်ရင်တော့လူတွေရေရောက်ရောက်လာပြီဆိုတော့ねရေထဲမှာအသားစားတဲ့ငါးတွေရှိရယ်နော်သိလားငမန်းတို့အနည်းစားဆုံးငမန်းပဲနော်တခြားသတ္တဝါတွေလည်းရှိသေးတယ်နော်ငမန်းကလူတွေအသိများဆုံးမဟုတ်လို့ငမန်းပြောလိုက်တာအဲ့ကြတော့ဒီငါးတွေလက်တွေအနေရလွတ်အောင်ပြေးမှာပဲဆိုပြောဘုရားလောင်းကအဲ့ဒီလင်းရက်တိုင်းထိတ်ကနေပြီးတော့သူအားလုံးကခုံချလိုက်တယ်အဝေးရောက်ခုံလိုက်တယ်ခုံပြီးတော့သင်္ဘောမနစ်မီကြတဲ့သူအဝေးရောက်အောင်ကုခတ်သွားတယ်အဲ့ဒါသင်္ဘောကနောက်တော့မြုပ်သွားတာမြုပ်သွားအကုန်ငါးစားလိုက်စားပြသေးအောင်လေဘယ်နှက်ကခဲ့ရလဲအဲ့ဒါနော်တကယ်တော့ဖရာလောင်းရေကူးနေတာကိုစဉ်းစားကြည့်စမ်းသမုဒ္ဒရာထဲမှာကမ်းမြင်ရလားကမ်းကိုမြင်ရသလားသင်္ဘောနဲ့သွားတော့မှလာနဲ့ချီပြီးတော့ဂျာမန်ကိစ္စကိုဘယ်လိုလုပ်ပြီးတော့လက်နဲ့ကူးလို့ရောက်ပါမလဲဟမ်လုံးလုံးဝရရအဲ့ဒါပဲအဲ့ဒါပဲတော့မသေးသေးရင်မလျှောက်ရဘူးနော်စာရီရောတင်းသားဆိုတော့ယောက်ျားတို့လုံးလုံးသေကာမလျှောက်တယ်ဟဲ့လားမိန်းကလေးတက်ဒီတိုင်းပါပဲနော်ဒါတစ်ဖက်သက်ပြောထားလို့မရပါဘူးသိလားကိုကြိုးစားရင်ဒါဖြစ်တာပါပဲမလျှောက်ရဘူးဘုရားတော်မှာဇရကမင်းသားကအမို့ရရတဲ့မှာရေကူးနေအဲ့တမို့ရရကိုစောင်းရှောက်ဖို့ရလက်သမီးတယောက်ထားတာရှိတယ်မနိမေခလာမနိမေခလာနဲ့သမီးကမိဘလိုကျွေးတဲ့သမီးတွေအဲပြောတာငါးပါးဒီလာလုံတဲ့ဥစ္စာတွေအဲ့ဒါမျိုးတွေသူကသူတို့ကောင်းနေစောင်းရှောက်ဖို့ရာဆိုပြီးတော့အဲ့မသမုတ်တွေကကြည့်ဖို့ရထားတာလူမိုက်တွေစောင်းရှောက်ဖို့တော့မဟုတ်ဘူးအဲ့အဲ့နဲ့သမီးကအဲ့တူကဘယ်လိုဖြစ်နေလဲမသိဘူးမေ့နေလားဘာလားမသိဘူးခုနှစ်ရက်လောက်တော့မကြည့်ဖြစ်ဘူးဖះလောက်က9ရက်လောက်အဲ့တမှာကူးနေဘယ်လောက်လုံလာဝတ္တရကြီးမားတယ်လဲဆိုတာသမုတ်တွေအဲ့မှာအရေးရှိလားစီရလေရေချိုးမထင်နဲ့တော့ရေငန်သမောတရားရေးသလားပြန်လိုက်သမောတရားရေငန်တွေ့ဘူးလားပြန်လိုက်ရေတွေ့ဘူးလားဟမ်မလေးတော့ကြမလေးမြေရရေချိုးဦးဇနဆဆဲကန်းကြီးရောက်တော့ဦးဇနလည်းအညာဒေသအညာတော်သားကုန်းတော်သားပါပဲနော်အဲ့ကြတော့အဲဆဆဲကန်းကြီးရောက်တော့ဟာရေရေးရွယ်အမကြည့်လိုက်လို့ရှင်ပြန်လေကြီးဆိုတော့နော်ကဲမလေးဒါကအမနည်းလုံးမဆုံးတော့ရေးရေးပဲအားဟာပျော်ပြီးတော့ရေးရက်ပြည့်စုံသွားတာငန်တူးနေရေးရေးပြီးကြတော့ရေးရက်ငန်တူးနေအားသူကရေးငန်နေပဲအမှန်ကသိလားအားပဲလဲဆားငန်ရေးတွေဈာထဲမှာဖရားလောင်းဟာကူးနေတာလုံနာဝရိယမရှုံးမသိမရှင်းရတော့ချာကူးသူဘဲဦးကြီးမမ်းမီကူးနေတော့ဆိုရင်သူဘဲဦးသွားရမှာလဲအဲမတိလာပြီသူဘာလို့တော့ဘောလာဇန္နကမင်းရှိတဲ့နေရာဘာလို့တော့ဘောလာဇန္နကမင်းကလည်းပဲတဲ့ဘုရားအလောင်းတင်းမောတက်ပြီးတော့တင်းမအိုက်ပြတ်တဲ့အချိန်ကစပြီးတော့နဲ့ဘုရားလောင်းတင်းမောစတတ်တဲ့အချိန်ကစကျမ်းမကြီးမကောင်းတာတင်းမောခုနှစ်ရက်ပတ်လုံးနော်သမုဒ္ဒရာထဲမှာတင်းမောခုံပေါင်းနေတာသူကခုနှစ်ရက်ပတ်လုံးခေါင်းကြီးမုံတိုင်းမိရဘုရားလောင်းနဲ့မုံတိုင်းမိရဘာလို့တော့ဘောလာဇန္နကမင်းကနာမကျန်းဖြစ်ပြီးနဲ့ရွာဆန်းရသူဒီမောပြတ်တဲ့အချိန်မှာဟိုကဘယ်ရင်မရှိတော့သူဘာတွေတော့ကအဖေရဲ့ညီသောသောကမင်းလည်းမရှိတော့သူကလိုက်ပါစမ်းသူကသားမရှိဘူးသမီးလေးတယောက်ပဲရှိရဒီဝလိဒေဝီတဲ့မင်းသမီးနာမည်ကအဲ့မင်းသမီးတယောက်ပဲရှိရအဲ့မှာသူကမှားထားရတာဘာမှားထားရတော့မင်းလောင်းကလည်းသူတို့ခေတ်ကတော့အမျိုးသားတွေပဲဘယ်ရင်တော့ကတော့ဆင်းရဲရှိတာသိလားအဲ့ကြတော့ငါသမီးတော်သဘောကျတဲ့ပုဂ္ဂိုလ်ကိုမင်းမြောင်းနံပါတ်နမနေကပါလဲဆိုတော့ငါမြုပ်နေတဲ့ရွှေဦးကြီးတစ်ငါသမီးတို့သဘောကျတဲ့ပုဂ္ဂိုလ်မရခဲ့ဘူးဆိုရင်ငါမြုပ်နေတဲ့ရွှေဦးကြီး16လုံးဒါကိုဖော်နိုင်တဲ့ပုဂ္ဂိုလ်ဘယ်ရင်လို့နံပါတ်3ကဒီလိုပုဂ္ဂိုလ်မှမရဘူးဆိုလို့ရှိရင်နံပါတ်3ကဘိုးကြီးတထောင်တင်မချမရတဲ့ဒါသာဌာမဓနုလို့ခေါ်တာဟိုလေးကြီးကိုတင်နိုင်ချနိုင်ပြက်နိုင်ခတ်နိုင်တဲ့ယောက်ျားကိုမလုပ်ကြမင်းမြောက်ရကြဒါအကြောင်းရှိတယ်ဒီဝိဒေဝီမင်းသမီးသဘောကျမှနန်းတယ်ဆိုတာဒီဝိဒေဝီမင်းသမီးကအင်မတန်ညာပညာကြီးတယ်သူကနော်မင်းကလေးဆိုညာကြီးတယ်သူကတော့မာကြီးမာကြီးဖြစ်သိမဖြစ်သိနားလဲတယ်အဲ့ကြတော့ဒီမင်းသမီးလက်ခံတယ်ဆိုရင်ဘယ်မဖြစ်စရာအကြောင်းမရှိဘူးဒီပုဂ္ဂိုလ်ကဘယ်ဖြစ်ရတဲ့ပုဂ္ဂိုလ်လဲတရားမျိုးသားနောက်တစ်ယောက်နောက်တစ်ခုကအဲ့လိုဒီဝိဒေဝီမင်းသမီးနှစ်သက်တဲ့ယောက်ျားကောင်းတစ်ယောက်မရခဲ့ဘူးဆိုလို့ဘာဘုသူ့ရှားမလဲဆိုတာဘယ်ရင်မြောက်ထားလဲရှိုးကြီး16လုံးရှိတယ်အဲ့လိုအဲ့ဟာတွေကရွှေဘုဘယ်နေရာဘယ်နဲ့တန်းပြောထားတာမဟုတ်ဘူးသူကနေဝင်ရာအရက်မှာတလုံးနေထွက်ရာမှာတလုံးအတွင်မှာတလုံးအပြင်မှာတလုံးတယူဇနာထောင်ဝန်းကျန်မှာတလုံး
lo le taya ma da lo taya ma da lo a lo myo le tu ba zaka tha san san pung san myo le tha ga da shwe o le ya in jin min ji le bin no ma le long ne na tu a lo le tha da a ai u sa de ko ba phit lo sin ai u sa de ko pho nai ne pauk ko da nyan ji de pauk ko ba na nyan ji de pauk ko so da tu le ba dai mi yo au chong nai ne sin bin sa da sit dai pho mho bu no di ga ညာမညာကြည့်ရင်လိမ့်လိမ့်မှာပါပါနဲ့အုပ်ချုပ်လို့ရတယ်သိလားအဲ့တော့ညာမညာကြည့်တဲ့ပုံကမှမရဘူးလားအ ਨੇ ဆုံးတော့ခွန်အားကြီးမှရတယ်ဒါမျိုးအုပ်ချုပ်တယ်ဆိုတာဟုတ်လားဒါမှအခုအတိုင်းပြည်ကိုစစ်မှန်အန်တယ်ကြောက်လာတဲ့ခါမှာကာဝတားစီနိုင်တယ်တိုင်းတစ်ပါးအန်တယ်မပြုတ်နိုင်ပါဘူးအာသဲသာဌာမတန်တို့ကိုတည်းဘိုးရှင်တောင်တင်မချမရတယ်လေးကြီးကိုတင်နိုင်ချနိုင်ပြစ်နိုင်တယ်ဆိုတော့စဉ်းစားကြည့်တယ်နော်လေးရဲ့ပြစ်နိုင်အားဘယ်လောက်ထိအောင်တောင်ကြီးတယ်လဲဆိုတာဟမ်အဲ့ဒါတယောက်တည်းတင်မို့ပြဖို့လားလွယ်တဲ့ကိစ္စမှမဟုတ်တာအဲ့ဒါသူကအဲ့လိုမှားထားရတာလက်ရဆာကာနာကုံသွားရဖះလောက်ကလည်းသမုဒ္ဒရာမှာလက်ပြကူနာ9ရက်ကြာ9ရက်ပြည့်တဲ့နေ့မှာနတ်သမီးကအဲ့မှာကြည့်မိတော့ဖះလောက်ကိုမြင်တာမြင်တော့နတ်သမီးကဒီမျိုးသားကဒီမှာကူးနေတာကြာပြီဘာအကျိုးမြင်လို့ကူးတာလဲမေးကြည့်ငါမေးကြည့်အောင်မယ်အမဒီမဟာသမုဒ္ဒရာကြီးကမ်းမမြင်လမ်းမြင်မဟာသမုဒ္ဒရာမှာမဟာသမုဒ္ဒရာကြီးတဲ့မှာယောက်ျားတို့ဆိုတာလုံးလာနဲ့ဘယ်လောက်ကြိုးစားကူးခတ်နေရဘာအကျိုးရှိဘာအကျိုးကိုမြင်လို့ကူးနေတာလဲဘာကျိုးရဖះလောက်ကဒဲပဲဖြစ်လိုက်တယ်ပထမဦးဆုံးအေးတခြားကျိုးကတော့မသိဘူးတဲ့ပထမဦးဆုံးရတဲ့ကျိုးကတော့ငါ့ဘဝမှာနတ်သမီးဆိုတာတခါမှမမြင်ဘူးတဲ့ပထမဦးဆုံးနေ့ကိုမြင်တာပထမအကျိုးပဲဒုတိယနောက်ပိုင်းလည်းအများကြီးပြောတာရှိတယ်။ဥပမာတည်းကအများကြီးနော်။တော်တဲ့ကိုသွားတယ်ဆိုပါစို့တဲ့။ကြားနဲ့တွေ့တဲ့အခါမှာကြားကြိုက်လို့ကြားနဲ့တွေ့တာပဲငါတော့သေတော့မှာပဲဆိုပြီးတော့လဲပြီးအသေးခံသွားတဲ့ပုံကိုလူတွေကချီးကျူးရတာ။ဟာဒီကောင်ကွာနည်းနည်းမှပြန်မတက်ခဲ့ဘူးကိုသေမဲ့အရေးကိုလဲစင်းအသေးခံအဲ့တော့ညံ့တယ်ဆိုပြီးတော့နိုင်နာမနိုင်နာအပါထားဘာလို့ရမလဲပြန်တော့တက်ခိုက်ရအောင်ပါပဲနော်နိုင်လို့နိုင်ကြပါတိမဲ့တို့တော့မထူးဘူးလေနော်ဟမ်ပြန်တော့တက်ခိုက်ရအောင်ပါအဲ့ဒါအ ਨੇ ဆုံးတော့ပြန်ပြီးလောက်အောင်ပါအဲ့ကြတော့ဒါဟိုကဲမြင်ရတာမမြင်ရတာလမ်းမြင်ရတာမမြင်တာမှားတာမသိသေးရင်တော့လောက်အောင်မာဇနကမြင်တဲ့လုံနာဝရိယနော်အဲ့ဒါဗနေရကူးနေတာသင်တော့ခொနှစ်ရကူးနေတာပြေးတယ်မှာခင်ဗျားတို့ခொနှစ်ရပတ်လုံးအစာလည်းမစားရအောင်ရှင်းတယ်မတော့စီရဲမကူနဲ့ကြည်မသားရဘူးအဲ့ဆန်းငယ်ရတော့တော့မရဘူးသီလားစီလည်းမသားရခொနှစ်ရလုံးပင်ပင်မမကူနေလုံနာဝရီကမလျှောက်လျှောက်လို့မရဘူးနော်ရေထဲမှာလျှောက်ရင်မလောက်ရင်အဲ့ဒါရေထဲဆိုတာမလောက်ရင်ညစ်မှာအဲ့ဒါကုန်းပေါ်လို့လားကုန်းပေါ်လို့ပန်းလိုက်တာဆိုတက်မရအောင်အဲ့လိုမရအောင်တက်ပြီလည်းမရှိဘူးနော်ဟုတ်မလားရေထဲမှာမလောက်တာမလောက်ကြည့်ဖျားလောင်းတာမလောက်ရင်ရေပလုံးအောင်ညစ်တော့မှာအဲ့ဒါအနည်းကြီးပဲအောင်မှာရေကဘောပြန်တက်လာဘူးတော့လွယ်မှာမဟုတ်ဘူးသမုဒ္ဒရာကြီးเนาะမြည်ရေမဟုတ်ဘူးသူကအနည်းကြီးအနောက်ဆုံးတော့မင်းသမီးနတ်သမီးကခေါ်ပြီးတော့ဘုရားလောင်းကိုတည်သွားတာပါတည်သွားမြတ်ထီလာပြီးသွားပို့တာဂျားတစ်ဖြက်တဲ့ပြဿနာတွေအများကြီးပဲဒီလိုတွေမင်းသမီးတို့အိုက်မှာဘုရားလောင်းအဲ့လိုမျိုးရေကူးနေတဲ့အချိန်မင်းသမီးသဘောကျတဲ့သူရှားမယ်သူရှားကြတာတယောက်ပြီးတယောက်မင်းသမီးစီလာကြတာမင်းသမီးကသဘောမကျဘူးသဘောမကျမင်းသမီးသွားကြလို့မရဘူးမရတာဘလို့မှလည်းပဲဒီရွှေဝီးဆက်ချောင်းလုံးဆိုတာလည်းပဲဘလို့မှရှာလို့ကမရအောင်နော်နေထွက်ရမှတော့နေဝင်ရမှတော့မလားနေလို့ဘလို့ရှာမလဲဆိုကြစဉ်းစားစမ်းစဉ်းစားလို့ရလားနေပင်နေရထွက်လားအစီရတာနေလည်းသိငါလည်းသိတာဘယ်နှထွက်တာအဲ့ဒါနော်အဲ့လိုတွေသိလားအဖေရောဦးစရာတီးပြီးသားပါတီးပြီးသားဆိုတော့ဒါပြောနေတဲ့အချိန်ကုန်ပါသေးလားအဲ့တော့သူကအဲ့လိုမျိုးတွေဆိုတော့ဒါလည်းရှားလို့မရဒီလေးကြီးကိုတင်းတိုင်းချနေတော့အင်အားကြီးမတဲ့ပုံကိုဆိုတာလည်းမကြဘူးအဲ့ကြတော့ဘယ်လိုဘယ်မှာလဲရမထင်လို့လားခင်ဗျာအဲ့ဒါနဲ့ဂိုင်းတို့မင်းလောင်းရှာတဲ့ဖုတ်တာရထားလွတ်ရအောင်ဆိုပြီးတော့သူအဲ့ဒါမင်းမျိုးတစား၅ပါးကိုတင်းပြီးတော့နော်မင်းတွေကတော့လူမောင်းတဲ့လူမပါဘူးနော်အဲ့ဒါမောင်မလွတ်ထလိုက်တာအဲ့ယထာလွတ်လိုက်တာဖះလောင်းရှိရအောင်ရောက်သွားတာအဲ့ယထာရောက်သွားတော့ဖះလောင်းကိုကမင်းပြတိမှပြပြီးတော့မင်းမြောက်လိုက်တာနောက်ဆုံးတော့နောက်ဆုံးကျတော့တောထွက်တယ်ပေါ့အာအစီကြီးပဲသလားထားလိုက်တော့နော်အဲ့တော့ဒီပဲအချင်းပဲ
ဒါဥစ္စာအချင်းဖြစ်လိုက်တာအချင်းဆုံးပြလိုက်တယ်။ဟဲ့လေ။အဲ့ကြတော့ပြောရင်တော့ဖရားလောင်းတော်မာဇလကမင်းသားဟာဝိရိယရဲ့အကျိုးကြောင့်မို့လို့ဒီလိုမျိုးဝိရိယကောင်းကောင်းနဲ့ခုနှစ်ရက်ပတ်လုံးပင်ပင်ပန်းပန်းအားမလျှော်တမ်းသမုဒ္ဒရာကြီးဆိုတာနော်ညည်ရေလို့မဟုတ်ဘူးနော်လှိုင်းကြီးတယ်နော်သူကလှိုင်းကြီးတယ်စကောထဲမှာတစ်ခါဇီးဇီးလေးထည့်ပြလိုက်နေတယ်လို့ပဲရေဟောတယ်နေပင်လဲဟိုညည်ရေလှိုင်းဆိုတာအဲ့လိုမကြည့်ဘူးအဲ့ဒါမှာပင်ပန်းပန်းအဲ့လိုကူးခဲ့တဲ့ကျိုးစားအားထုတ်ခဲ့တဲ့အကျိုးကျေးဇူးကြောင့်မို့ဖရားလောင်းတော်ဟာနောက်မှဘယင်ဖြစ်ရတာနောက်မှဆိုအဲ့လိုမျိုးမင်းစည်းစိမ်ကိုဖြစ်ပါမလားမဖြစ်ဘူးကိုကအောင်မြင်မှုလို့လိုချင်တယ်ဆိုလို့ရှိရင်တော့အရင်နေ့ရတော့လိုတယ်နော်အရင်နေ့ဆိုတာဆင်းရဲခံရတာပဲမို့လားနည်းနည်းပါးပါးတော့ဒုက္ခခံရတယ်သိလားကိုကတော့ဘယ်လောက်လေးမှဒုက္ခမခံဘယ်လောက်လေးမှအပင်မမခံခြင်းမနဲ့ဘာမှအောင်မြင်ခြင်းမဘာဖြစ်မလားဟုတ်လားချမ်းသာခြင်းဘာနဲ့ရင်းရလဲဆင်းရဲနဲ့ရင်းရတယ်နော်နေရာတိုင်းမဟုတ်ပါတော့အကျော်အတိတ်ကုသကံကြီးတဲ့ပုံကိုလည်းရတာဘာမှမရှင်းရပဲနဲ့အလကားရတာမျိုးလည်းရှိတာရှိကောင်းရှိနေတာပေါ့ဒါပေမဲ့ဒါကလည်းထိမ့်တဲ့တဲ့ပညာရှိဖို့လိုတယ်နော်မိဘတွေကမိဘဘဝဆင်းစားချမ်းသာလို့ကအလကားရတာဆိုတော့ကိုကပညာမတတ်လို့ချင်းထိမ့်တဲ့ပါမလားဗတိတဲ့ပြည့်စည်တော့မှသိလားအဲ့ဒါဒီကပညာရတတ်ဖို့လိုသေးတာဘယ်အောင်တော့ကတော့ဘယင်သားဆိုသည်တောင်ဘယင်ပြင်ဖြစ်ဖို့ရသူကအကြောင်းနဲ့ပါလာရတယ်ထားပါတော့လေဒါပေမဲ့တော့ဘယ်အောင်ကဒီလိုမျိုးဟလာကျိုးစားအားထုတ်ခဲ့တော့ဝိရိယရဲ့အကျိုးပဲသိလားဝိရိယရဲ့အကျိုးကြောင့်မလို့ညဒီလိုမျိုးမင်းစီစဉ်ကိုရတာဒါကျိုးစားမထုတ်ဘူးညရလာခင်ဒါကလေးတွေဟိုလာကျိုးစားစဉ်လို့ဒီဇာလန်လို့ထည့်ပြတာလားသိလားကျိုးစားရင်ဖြစ်တယ်တခုခုကအောင်းညင်းတယ်ဖြစ်စင်တယ်ဆိုလို့ရှိရင်ကျိုးစားမှုလိုတယ်တခုခုကရခြင်းကိုယ့်ဘက်ကအရင်နီးလောကိုလိုတယ်အရင်နီးမပါဘဲအမျက်ဆိုတာဘယ်တော့မှမရဘူးသိလားအချောင်တက်တာလကားလို့ကျွန်တော်တော့မရဘူးဗျာမှာအကပြားလေးဆိုကြည့်မယ်နော်ဖရာလောင်းဖရာလောင်းဝိရိယကောင်းတယ်ဖရာလောင်းဖရာလောင်းရဲ့သူ့နာမည်စနကလို့ခေါ်ပါတယ်ပင်လယ်ထဲမှာလက်ပြေကူဆွေတတိကထူချေကျူထိုက်တဲ့သူ့လူကွယ်တို့တွေကြိုးစားမယ်ပြင်းနေဆိုတာဒုဝနာမလာခဲ့နဲ့သွားဖရာလောင်းဖရာလောင်းဝရိယာကောင်းတဲ့ဖရာလောင်းဖရာလောင်းတဲ့သူ့နာမည်စနကလို့ခေါ်ပါတယ်ပင်လယ်ထဲမှာလက်ပြေကူဆွေတတိကထူချူချူထိုက်တဲ့သူ့လူကွယ်တို့တွေကြိုးစားမယ်ဟာကိုယ်နဲ့လှုပ်တို့တွေကြိုးစားမယ်ပြင်းတယ်ဆိုတာဒုအနာမလာခဲနဲ့သွားဆိုကြည့်ပါအောင်ရအောင်ဝိရိယကောင်းတဲ့ဖရာလောင်းဖရာလောင်းရဲ့သူ့နာမည်ဘောဇောကလို့ခေါ်တယ်ပြည်ရတဲ့မာလပြေကိုဇာတတိယစီကျူထိုက်တဲ့သူ့လောကွယ်တော်လေကျိုးသောဘုရားဆိုတာတို့အနာမလာခဲ့နဲ့သွားပြန်ဆိုကြည့်ပါဦးဖရာလောင်းဖရာလောင်းဝိရိယဖရာလောင်းဖရာလောင်းရဲ့သူ့နာမည်ဇနကလို့ခေါ်ပါတယ်ရရမာလပြေကူဇာတတိယာထူချီကျူထိုက်တဲ့သူ့လူကွယ်တို့တွေကြိုးစားတယ်ဆိုတာတော့မလာခဲ့နဲ့သွားမောင်းထုတ်လိုက်တယ်ခါတိုင်းအပြင်းတွေကိုမောင်းထုတ်လိုက်တဲ့အဲတယောက်ကလည်းတက်ကူးသွားတာလားလားအဲ့တော့ဦးဇင်းတို့ဒီဟာလေးကိုမြည်ပြီးတော့ဦးဇင်းတို့ဆရာတော်ဦးဇင်းတို့ငယ်ရဆရာတော်ကြီးတစ်ပါးရေးထားတယ်ဦးဇင်းတို့ဆရာပါဆရာကြီးရတဲ့ကြပြားလေးတစ်ပုဒ်ရှိတယ်ပါစောက်ကပြင်းဖောက်ထုတ်ဖြင်းမွေးခြင်းပေါက်ဖော်မှတ်ဆရာတော်ဆရာတော်ရေးတာတော့ဦးဇင်းတို့ဆရာတော်ရေးတာပြင်းဖြင်းလေးထုံးအလုံးစုံလူနုံဖြစ်မြည်မှတ်လိုက်စောကြည့်ရအဲ့ကဗျာသူတို့တော့သိမကောင်းဘူးစောကြည့်ရပါစောက်ကပြင်းဖောက်ထုတ်ဖြင်းမွေးခြင်းပေါက်ဖော်မှတ်ပြင်းဖြင်းလေးထုံးအလုံးစုံလူနုံဖြစ်မည်မက်အဲ့ဒါမှတ်ထားတယ်တော်တော်အဲ့ဒါဦးဇင်းတို့ငယ်ကပတ်သိင်းဆရာတော်ကြီးရေးပေး
ပါစောက်ကပြင်းတယ်ဖောက်တော့ပြင်းတယ်မွေးချင်းပေါက်ပေါ်တော့ညီကိုလို့ပြောတာညီကိုပြောတာလေဟုတ်တယ်မလားမွေးချင်းပေါက်ပေါ်တော့ညီကိုပြောတာနော်အဲ့ဒါပြင်းရင်ပြင်းမယ်တဲ့ပြင်းရင်လေးထုံနှုံအနေမှာလုံနှုံလူအဖြစ်သွားမယ်နောက်ကြရင်တဲ့ဆရာတော်ရေးရတာပြင်းပြင်းလေးထုံအလုံးစုံလုံနှုံဖြစ်မြတ်တဲ့နောက်ကိုရှိသေးတယ်လောကီဓမ္မတာတပညာနှင့်ဥစ္စာရှာဖွေမပြုလေသောသေအောင်ဒုက္ခဆင်းရလေပြောစို့ပြောစို့လောကီဓမ္မတာတပညာနှင့်ဥစ္စာရှာဖွေမပြုလေသောသေအောင်ဒုက္ခဆင်းရလေလောက၌တွင်ပြားနှင့်ရင်ကိုမျက်မြင်ပုံထားမောင်စုစားလောလောက၌တွင်ပြားနှင့်ရင်ကိုမျက်မြင်ပုံထားမဲစုစားလောပြားကအုံပြုအစီစု၍ထားမှုလိမ္မာနောင်ချမ်းသာ၏နောင်ချမ်းသာ၏ရင်မာတော်တုံးခမည်းတော်ကကြောက်ထက်ကိုလာအတန်ကတိုးနေသေးတယ်နော်ရင်မာတော်တုံးဝမ်းဝယုံမြဝမ်းဝယုံမြအုံငါတော်စားစုမထား၍စာညမပြတ်မရငတ်၏ဆက်ဆက်မုတ်ချာအလတ်သဖြင့်ငယ်ကပြင်းထူငယ်ကပြင်းထူကြီးမှုစင်းရဲ့ကြီးမှုစင်းရဲ့ရာသမြေတီရာသမြေတီအဲ့ဒါမန်လေးဆရာတော်ဘုရားကြီးရဲ့မကားတွေဝါလင်ကမှာလာတဲ့ကဗျာအဲ့ကဗျာလာခင်ဗျားတို့တသက်လုံးမှတ်ထားမယ်ကဗျာဗျကျုပ်သဘောပြောပြမယ်နော်လိုက်မစနေလားပြောရမယ်လောကီဓမ္မတာတပ်ပညာနဲ့ဥစ္စာချက်ဝင်မပြုတ်လျောက်တရားတော်ကဆင်းရလေတဗျာလောကီဓမ္မတာဆိုတာလောကီလူတို့ထုံးစံမှာအတတ်ပညာနဲ့ပစ္စည်းဥစ္စာမရှိခဲ့သည်ရှိတော်ခင်ဗျားတို့တစ်သလုံးဘုန်းကြီးဘုရားမြဲမလို့ပြောနိုင်မှာပြောလည်းမှတ်ထားရတာအတတ်ပညာနဲ့ဘာလဲပစ္စည်းဥစ္စာမရှိခဲ့သည်ရှိတော်သေအောင်ဒုက္ခဆင်းရဲရလေသေလောက်အောင်ကိုဒုက္ခဆင်းရဲတွေကြုံပါလိမ့်မယ်ဘုန်းကြီးမဟုတ်ဘူးနော်ဘုန်းကြီးကငွေတပြားတစ်စက်မှမရှိလဲရရတယ်ဘုန်းကြီးပြီးတော့အောင်နေကောင်းမွန်နေစားဝတ်နေဖို့ဘာမှမပူဘူးဘူးဆရာဖလို့နော်တချို့မှာဦးဇင်းတို့နဘူးချင်းတော်ရဆရာတချို့တော်ရဆောက်လို့တဲ့ဆရာတို့ကြီးတွေငွေတကြက်တကြားမှကိုယ်ပဲမရှိဘူးသင်္ကန်းလည်းသုံးထည်လေးထည်လောက်ပဲရှိရဒါမှမဟုတ်စိတ်ချမ်းသာတယ်တရားထုတ်ပြီးတော့နေတာသူတို့ကသူတို့ကောင်းဆရာတမနာတုခစိတ်ညင်အောင်ချမ်းသာတယ်ခေါ်တာလူကြတာလည်းမဟုတ်ဘူးဒါမှမဟုတ်ဆရာတော်ကကြပြားကြီးကြပြားရဲ့အစမှာလောကီဓမ္မတာတက်ပညာနဲ့လာတာသိလားလောကုတ္တရာကိုပြောတာမဟုတ်ဘူးနော်ဘုန်းကြီးဆရာတခုတော့ရှိတာပါနော်ကောစာတရတွေဘာတွေမှာစာဆိုင်နဲ့သာနာပြည့်နေတယ်ဆိုတော့တချို့လိုအပ်တဲ့ဂုံတရတွေတော့လိုအပ်တာပါနော်ဒါမှမဟုတ်လူကြတော့လို့လိုအပ်တာနော်လောကီဓမ္မတာတက်ပညာနဲ့လောကီလူသားတွေမှန်လို့ရှိရင်အတက်ပညာနဲ့ပစ္စည်းဥစ္စာကရှိကိုရှိရမယ်ရှားကိုရှားရမယ်နောက်တစ်ခုကဘာလဲဆိုတော့ဦးဇင်းတို့လောကနဲ့တည်းပြားနဲ့ရင်ကိုမျက်မြင်ပုံထားမောင်းရှူစားလို့မဲရှူစားလို့တူတူပါပဲနော်ဥပမာကြည့်ပါတဲ့ပြားကအုံပြုအစီစုရထားမှုလိမ္မာနောင်ချမ်းသာအိပြားလေးတွေကဝတ်ကြီးလေးတွေစုပ်လာလို့ရှိရင်တို့ကရောက်တဲ့နေရာမှာလည်းစားပလိုက်တာမဟုတ်ဘူးဘယ်ကိုယူလာလဲပြားကိုယူလာပြားကိုယူလာအဲ့ဒါတော့သိတယ်ပေါ့နော်อ๋อเอาไปเอาไปไอ้เรามันไม่ตีเนี่ยดุกะดุกะเว้ยไอ้ปลาเนี่ยตะบอก็ไอ้ลุสุถาละจองตรุแล้วเว้ยโมล้วนโหลหาမျိုးอป่วยยั่วดิไม่ชื่อแต่คํามาตรุไม่ซ้ายอ่ะปุละฮะล่ะไม่ซ้ายอ่ะอไตไอ้อုံแท้มาชื่อเนี่ยตรุเนี่ยปลากองนี่ดิยอไม่เปลี่ยนเนี่ยปลากองนี่ไม่ซ้ายอ่ะไม่ช้ําตาอูละตรุช้ําตาช้ําตาเลยเนาะซินจ้าเหรอหุบล่ะရှင်မတော်တို့ဝမ်းဝါယုံမြအုံငါတော်စားစုမထားပြီးရှာညမပြတ်မရငိုက်တဲ့ရှင်ကတော့ရောက်တဲ့နေရာမှာအစာကိုစားတယ်ရှင်အပြားအုံလို့ပဲရှိတာရင်အုံလို့ကြားဘူးလားကြားဘူးသလားခင်ဗျားတို့ပြားကြီးပဲရာဘူးလားမလားရင်ကြီးလို့ရှိတယ်လားကဲမရှိဘူးလားမရှိဘူးနော်ဒုက္ခပဲကွာနော်ရင်ရလက်ကျက်နေတယ်ဒုက္ခဒါရတော့အဲ့ဒါသူကစင်းရသဘောအဲ့လိုရှိတယ်သိလားအဲ့ကြတော့မရတဲ့ခါအကောင်တွေဘာဖြစ်သွားလဲငတ်သေးရတာနော်ငတ်သေးအစင်းရသဘောအဲ့လိုရှိတယ်နော်ဒါမှမဟုတ်
ဆက်ဆက်မောချအလတ်သားဖြစ်နေတာအလတ်သားတာပြင်းတာပဲနော်ငယ်ကပြင်းထူးငယ်တော့ကသင်ငယ်သင်တဲ့ပညာတက်တဲ့ပညာမတက်ဘူးဒါလူလာပိုင်းအပစ္စည်းဥစ္စာရှာရမယ့်အချိန်မှာလဲရှာတဲ့ပစ္စည်းဥစ္စာစီးပွားရေးတစ်ခုလုပ်ငန်းတစ်ခုရအောင်စီးပွားရေးတစ်ခုဖြစ်အောင်မထူထောင်ငယ်ဘူးဆိုလို့ချင်းရှင်လိုပဲဟာလားရရစားစားသုံးသုံးဖြုံဖြုံရရရတဲ့နေရာသုံးဖြုံလိုက်တာပဲဘာစိတ်ရင်းတော်တွေတွေးမနေဘူးငါကပြင်းထူတဲ့ကြည့်ရင်ဘာဖြစ်မလဲဆင်းရဲရသမြဲဒီကြီးတဲ့ဟာမှာတော့ဘာဖြစ်မှာငါဘယ်သူမှကြွမဆိုင်ကြပါဘူးမပြောနဲ့ငယ်တော့ကိုအသုံးမကျလို့ဖြစ်တာအဲ့ဒါလေးဟုတ်တယ်မလားငယ်ငယ်တုန်းကတိတ်ပျော်ခဲ့တဲ့အခါကျတော့အပျော်တွေလုံသွားတော့ကြီးတော့ကုတွတ်မကြံတော့ဘူးဖြစ်သွားတာသိလားဒါမှမဟုတ်ငယ်တော့အသင်သင်တဲ့ပညာကိုကျိုးစားသင်ရမယ်နော်မပြင်းရဘူးသိလားစာသင်တာမပြင်းရဘူးတခြားပညာသင်လည်းမပြင်းရအောင်နော်လူစရာအဲ့ဒါပညာတတ်ဖို့လည်းလိုတယ်လို့ပစ္စည်းဥစ္စာရှိဖို့လည်းလိုတယ်သိလားလာလေလားအဲ့ကဗျာလေလားဖိုးတန်တယ်ခင်ဗျားတို့သိလားလိုချင်လားကဗျာလိုချင်သလားလိုချင်မလားခင်ဗျားခေါင်းခါလိုက်ခေါင်းရလိုက်လားဘာပြောနေလဲဦးစေးရတော့ခင်ဗျားတွေပါတယ်ချရအကုန်လုံးပေးတာကတော့ခင်ဗျားတို့လိုချင်ခင်ဗျားတို့ရအောင်ယူထားကြက်ထားလို့ပြောတာလေလိုချင်တဲ့ကြောက်ကဘယ်လိုပေးရမလဲချပေးတာပဲနောက်ခါပြန်ချပြီပဲနော်ကျွန်တော်တို့ကမလို့ချင်းကျောင်းကတစ်ခေါက်ချပြီမလို့ချင်းမှုဆိုရင်တစ်ခေါက်ချပြီပြီးပြီခင်ဗျားတို့ကြားဝင်ပြီးတာပဲလို့ရင်တော့ထပ်ပြီးချပြီမရအောင်အဲ့လိုပြောတာဇူမာလားဇူမာဇူမာဆက်ပြီးမယ်နော်ကျဲကျဲလေးဆိုနော်တိုးတိုးလေးဆိုတော့ဦးစင်အားမရအောင်အားမရတော့မချကြတော့ပြန်မောင်းအောင်ပြအားဆိုသိလားလောကီဓမ္မတာလောကီဓမ္မတာတတ်ပညာနဲ့ဩဇာရှာဖွေမပြုလေတော့မပြုလေတော့ဒေယောင်ဒုက္ခဒေယောင်ဒုက္ခဆင်းရဲရလေဆင်းရဲရလေလောက၌တွင်လောက၌တွင်ယာနေရင်ကိုယာနေရင်ကိုမျက်မြင်ပုံထားမျက်မြင်ပုံထားမောင်ရှူစားလောမောင်ရှူစားလောလောက၌တွင်လောက၌တွင်ယာနေရင်ကိုယာနေရင်ကိုမျက်မြင်ပုံထားမျက်မြင်ပုံထားမောင်ရှူစားလောຍາກອົງພູຍາກອົງພູອະຍິສຸຍ້ວຍອະຍິສຸຍ້ວຍພ້າຫມູ່ເຫຼິງມາພ້າຫມູ່ເຫຼິງມາມອງຊັ້ນດາອີມອງຊັ້ນດາອີຍິມມາດໍດົງຍິມມາດໍດົງວາວາຍົງມຍວາວາຍົງມຍອົງາຕົກຊາອົງາຕົກຊາສຸມະທາຍ້ວຍສຸມະທາຍ້ວຍຊາຍາມະແປຍຊາຍາມະແປຍມະຍງ່າຍມະຍງ່າຍຊັດຊັ້ນມົກຊາຊັດຊັ້ນມົກຊາອະລັດຕະພິນငယ်ကပြင်းထူငယ်ကပြင်းထူជីမှုဆင်းရဲជីမှုဆင်းရဲရသမြဲသည်ရသမြဲသည်နောက်တစ်ခေါက်ပြန်ဆိုကြည့်ဦးမယ်နော်အလွတ်ဆိုခိုင်းပါနော်ညတော့လိုချင်တယ်ဆိုလို့ရအောင်ဆက်ပြင်ပါလောကီဓမ္မတာလောကီဓမ္မတာတပညာနဲ့တပညာနဲ့ဥစ္စာရှာဖွေဥစ္စာရှာဖွေမပြုလေတော့မပြုလေတော့တေအောင်ဒုက္ခတေအောင်ဒုက္ခဆင်းရဲရလေဆင်းရဲရလေလောက၌တွင်ยาเนရှင်ကိုยาเนရှင်ကိုမျက်မြင်ပုံထားမျက်မြင်ပုံထားမောင်ရှူစားလုံးမောင်ရှူစားလုံးလောက၌တွင်လောက၌တွင်ยาเนရှင်ကိုยาเนရှင်ကိုမျက်မြင်ပုံထားမျက်မြင်ပုံထားမယ်ရှူစားလုံးမယ်ရှူစားလုံးยาก็อုံပြุยาก็อုံပြุอิสุยเวอิสุยเวพ้าหมู่เหลิงมาพ้าหมู่เหลิงมาหนองชันดาอีหนองชันดาอีเยมาตอตองวาวายุญญะวาวายุญญะองค์าตอสาองค์าตอสาสุมัททาฤสุมัททาฤชาญะมะเปญชาญะมะเปญมะยะง่ายอีมะยะง่ายอีสัสสะมุขชาสัสสะมุขชาอัลลัตตะภิญอัลลัตตะภิญเนกะปิ้นทูเนกะปิ้นทูจีมุเสยจีมุเสยยาสะเมยดีสุจิบังยะละลอกีธรรมดาသာဓပညာနဲ့ဥစ္စာရှာဥစ္စာရှာဖွေမပြုလေတရားဒုက္ခဆင်းရလေလောက၌တွင်ပြားနှင့်ရှင်ကိုမျက်မြင်ပုံထားမောရှူသာလောလောက၌တွင်ပြားနှင့်ရှင်မျက်မြင်ပုံထားမေရှူသာလောຍາກາອົງພຸອະຍິສຸຍະຖາມຸເຫຼມານອງຊັ້ນດາຍ
yin ma do dong wa yong mya wa wa yong mya ong ma dao sa su ma tha yue sa nya ma pye ma ya ngai sa sa mo cha anatta phin nga ga pyin thu si mu si ya sa mye di doukha be ကဲနောက်တစ်ခေါက်ပဲဒီရပဲချပါမယ်ကဲအဲလိုက်ဆိုကြလိုချင်တဲ့ဆိုအာယုံလေးစိုက်လေဦးဇင်းလာသိကောင်းတာမဟုတ်ခင်ဗျားတို့ရစေခြင်းတို့ဒါစေတနာနဲ့ချပေးတာနော်ဦးဇင်းတို့ရင်းရင်းလေးမာတွေဓမ္မစကူတွေဆိုတာမျိုးကတော့အဓိကအသိပညာကိုအဓိကထားသင်ပေးတာသိလားကလေးတို့ဘဝမှာအသုံးဝင်တဲ့အသိပညာတွေရသွားပါစေတော့ဆိုတာမျိုးအဓိကထားသင်တာသိလားအဲ့တော့ဒါလေးတွေကိုရအောင်ဆောင်တာသတိရတာဗောနော်လက်တွေလိုက်နာဖို့သတိထားဖို့ပဲသိလားနားလဲလားအဲ့တော့ဥစဉ်ပြန်ဆပြင်မယ်နော်လောကီဓမ္မတံလောကီဓမ္မတံအပညာနဲ့အပညာနဲ့ဩသာသာဖွေဩသာသာဖွေမပြုလေတော့မပြုလေတော့ဒေယောဒုက္ခဒေယောဒုက္ခဆေရလေဆေရလေလောက၌တွင်လောက၌တွင်ဈာနဲ့ရှင်ကုန်ဈာနဲ့ရှင်ကုန်မျက်မြင်ပုံထားမောင်ရှူသာလုံးလောကနိုင်တွင်ရာနေရင်ကိုရမြင်ပုံထားမေရှူသာလုံးရာကအုံပြုအရေစုရွဟာမှုလိမ္မာနောင်ချမ်းသာ၏ရေမာတော်တော်ဝါဝယုံမြအုံငါတော်စာစုမထား၍ရှာညမပြတ်မရငဲ့ဆဆမုတ်ချာအလတဖြင့်ငယ်ကပြင်းထူကြည်မှုဆင်းရရစမြဲသည်ကြပြီလားအရာသေးဘူးလားပြန်ဆပြအောင်ပါလားသိတော့ပါပဲကလောကီဓမ္မတံဆိုဆိုလေတောကိတနာတပညာနဲ့ဩဇာရှာဖွေမပြုလေသောတေယောဒုက္ခဆေရလေလောက၌တွင်ပြားနေရင်ကိုမျက်မြင်ပုံထားမောင်ရှူသာလောလောက၌တွင်ပြားနေရင်မျက်မြင်ပုံထားမေရှူသာလောပြာကအောင်ပြုအရေးစုရဲထားမှုလိမ္မာနောင်ချမ်းသာရေမာတော်တော်ဝါဝယုံအုံငါတော်စာစုမထားရှာညာမပြတ်မရငိုက်ဆဆမုံစာအလတာဖြင့်ငယ်ကပြင်းသူကြည်မှုစေရာစမြဲသည်ကဲမရလည်းမတက်နိုင်ဘူးဗျာကျွန်တော်တကယ်ပုံမချနိုင်တော့နော်နောက်မှလိုချင်တယ်ဆိုရင်ဥစဉ်နာမှာလာပြီးတော့ကူးရည်လို့ရအောင်ဥစဉ်လုပ်ပေးမယ်နော်ဥစဉ်ချပြီးနောက်ကလိုက်ရည်အဲ့လိုလုပ်ပေးလိုက်မယ်သိလားရတော့ရအောင်တော့မချနိုင်ဘူးနော်ရှာထွက်ယူမောယုံပဲရှိပါခင်ဗျားတို့ရအောင်မချနိုင်ဥစဉ်ရဒီမဟာဇနကဇက်ကလည်းကြိုးစားတာပေါ့နော်မပြင်းလို့မို့ဘုရားလောင်းသာလုံလဝရိယတွေရှော့ချပြီးတော့ပြင်းလိုက်မယ်ဆိုရင်အဲ900တွေမှာဘုရားလောင်းသာပြင်းလို့မို့ငါကူးရတာပင်ပန်းလိုက်တာဆိုပြီးရှော့ချလိုက်မယ်ဆိုရင်ဇယောက်ကိုရောက်ပြီးတော့တခါတည်းသေသွားမှာနော်ဖျားလာလောလာဝရီအမြင်နဲ့မလားမြင်အဲ့ဒါနဲ့ပတ်သက်ပြီးတော့ဖျားလာဦးစင်အဒုက္ခအဲ့ဒါပြောချင်တာသိလားဒါမှမဟုတ်ဆိုလောကနိတိဆရာလည်းဒါမျိုးကိုပြောတယ်နော်အလတ္တတကုတော်သိပအသိပတကုတော်ဒဏအဒဏတကုတော်မိတ်တအမိတ်တကုတော်သူကအဒုက္ခတကုတော်ပုံညာအပုံညာတကုတော်ဝါဒအဲ့လိုလာတာသိလားအလတ္တတကုတော်သိပန်းနဲ့ပြင်းပညာမတက်ဘူးတဲ့လောကနိတိဆရာကအသိပတကုတော်ဒဏပညာပလိုက်ဥစ္စာမရှိဘူးတဲ့ဥစ္စာမရနိုင်ဘူးအမေဖေးပေးလို့အမွေရတယ်ပဲထောင်းပညာမရရင်မထိန်သိမ့်တတ်ဘူးပျက်စီးမှာဘောရအလားမတာဂရေရှင်းဆက်သတိသာရှားဘူးတယ်မလားရှားဘူးတယ်မောင်ငယ်ရင်သွေးနာပိသိလို့ရှင်သျောခါကြည်ပါတော်ဝဲရှားဘူးလားခင်ဗျားတို့မပါတော့လားတာကျွန်တော်ပထမတန်းမှာလာမပြီးပါတော့ဂရေကျွေသားမာရီယောဖြစ်ဆေးရတဆေးအိမ်မာနေရဲ့ဟမ်ရှားဘူးလားဟောဒုက္ခကဲထားလိုက်တာထားလိုက်တာစ
ဆိုင်ဆရာဆိုင်ဆရာစားတော့ဆရာတော့ဆိုတာမသိပါဘူးဆိုင်ဆရာနဲ့မတော့မှတ်မိသေးနော်အရှေ့ကနောက်တောင်ပြောက်ဘဲမှာမသိပါ냐တဲ့လူလာတာနော်သူကသိလားဘောင်းရင်သေးနာပြီသေးလို့ရှင်သေးရောက်ခါပြီပါတော့ပဲခရီးကျေသားတာရရောက်ဖြစ်ရှင်ရဲ့စိတ်အိမ်မှာနေရွေ့စာပေမကြစာပေမကြသူက ဘီဘာစုတေခန္ဓာရွှေ့တော့ဆိုလားလို့လားလားမသိဘူးเนาะအရှင်းနောက်တောင်ရောက်ဘဲမှာမသိပါ냐နဲ့သူကဘာမှအရှင်းနောက်တောင်ရောက်ကမသိဘူးအဲ့တိဒါအဲ့ခါကြရတယ်အမနာကောင်းတယ်เนาะဒါပေမဲ့အတန်းကတော့ဦးဇုံတို့ခံမှန်းကြည့်တော့အဲ့တော့ဗထမတန်းမှထထားတယ်ဆိုတော့ကြပြားတော့နည်းနည်းမြင်တယ်လို့ထင်တယ်เนาะဦးဇုံတို့ငယ်တော့ထထားတော့တွေ့ခဲ့ရတယ်လို့ပဲဘောင်းငယ်ရင်သေးကြပြားအပညာတတ်ဖို့တော့လိုတယ်
်မရှိတဲ့လူကြတော့ရှိတဲ့လူမှရှားပြီးတော့မျိုးတော်ကျင်တာမျိုးဂုံတို့ပစ္စည်းတို့ရှိမှရှားဖွေပြီးတော့နော်ငါတို့နဲ့ဘယ်လိုတောင်တော်တာပါဆိုအစွန်ဖြားတောင်လိုက်အောင်မျိုးဆက်တာအဲ့ဒါတခုခုရှိမှမရှိလို့ရှိရင်မျိုးဆက်စင်တာမဟုတ်ဘူးအဲ့ဒါအတ္တနာသာကုတော်မိတ်တဲ့အဲ့ကြိုင်မှန်တယ်လို့ပြောလိုက်မှာများတော့အမိတ်တဲ့ကုတော်ဒုက္ခံတဲ့မိတ်ဆွေပေါင်းတဲ့မရှိဘူးဆိုရင်ဘာလဲမရှိဘူးလို့ဆိုရင်မချမ်းသာဘူးအဒုက္ခတာကုသောပုံညာမချမ်းသာရင်ကုသိုလ်ကောင်းမှုလည်းမဖြစ်ဘူးကုသိုလ်မဖြစ်ရင်အပုံညာတာကုတော်ဝရံနိဗ္ဗာန်ဆိုတာလည်းရောက်မလာတော့ဘူးတသိလားအဓိကဒါလည်းဆက်ဆက်နေတယ်သိလားအကုန်လုံးကအဲကြတော့ဒါလေးကဒါတော့ပဲဒီကြပြားလေးပြန်ဆိုကြပါဦးဘေးထွက်ကုန်အများကြီးပဲဆိုအနာပါသောကပြင်းတယ်မမိတ်နော်ပါသောကပြင်းပါဝတော်ဖြင်းမွေးစင်ပေါ့ဖို့မှတ်နားရကတင်ကသာဘယ်လောက်လဲ6ဘာစကောလာဘယ်တော့မှာမေးကြည့်မှာနော်ဒကမကြီးကိုမေးကြည့်မှာနော်ဟိုတယောက်ဟာဒီစီမမရှိဘူးမရှိလို့မရှိကောဘူးပေါ့အမေကစကားမှာအဖေရအမေအေးညအရာဝင်တဲ့ခါကျမှရှိကောပြီးတော့အိတ်ပေါ့နော်အဲဆိုဟုတ်လားအဲ့လိုပဲရှိကောအိတ်ပေါ့အဲ့ဒါဒီမှာခေါင်းစက်လေးကမိဘဘာမိဘရှိကောလဲစောင်းမအောင်ဖမ်းဟဲ့ဘလို့ဘလို့ဒါတော့စားရအောင်ကိုဖတ်လိုက်တခါတော့တန်းပြီးတော့မှန်ကဖတ်တယ်ပြည့်တယ်စားရပြတ်ထားကြလာနေပြီမိဘတို့နေတာကလေးမခင်ဗျားဒီမှာအသက်ကြီးဆုံးတော့ခြေစိုးကနေမျက်လုံးကျူးနဲ့ထိုင်ပြီးတော့နဖူးရတဲ့ကွန်ပျူတာကြီးကိုခေါင်းပြုံးမယ်တခါတယ်နော်နဖူးရတဲ့ရှေ့ကိုမောက်ထွက်နေတာစားရကြီးကအမကြီးဖတ်တယ်ဝေဒီဝေဒီရတယ်ဒီမှာတော့အတန်းကောင်းဆောင်ပဲဟုတ်တယ်မလားခင်ဗျာတော့ကလေးတွေကြားအောင်ဖတ်မမစင်နဲ့ကြောက်ရွံ့ရွံ့လုပ်နေတယ်ညအတန်းကောင်းဆောင်ပဲခင်ဗျာတန်းကောင်းလို့ထားတဲ့နော်မော်နီတာဆိုတာအတန်းကောင်းဆောင်ရှိတယ်သူကဒီသားတော့ထားပါတော့ဒီမဲဒီကလေးလေးကဘသူလေးလဲဒီပါဟိုစကိုတော့ဒါလိမ့်မာဒါလိမ့်မာလေးတွေပဲသူထားလိုက်ပေါ့နော်သူအရာဝန်ကနေဘာလဲအေးလဲဒီပါဟိုစကိုရဲ့ဟဲ့အဲ့တော့နိနာမရှိရင်အဲ့လိုရှိခွားတယ်နိနာမမရှိဘဲနဲ့အဝေးကိုရောက်နေတဲ့ဆိုရင်တော့သူတို့စီရအောင်မှန်းပြီးတော့ရှိခွင့်ရတယ်နော်အဲ့တော့အဲ့လိုအဲ့လေရှိတယ်တဲ့တနည်းကသူတို့တိုင်းပြည်ကိုဘာဖြစ်တယ်လဲဘာဖြစ်တယ်လဲငါနင်တို့ရဲ့ပြိုင်အော်ပလိုက်ရှင်တာသိလားဟမ်အဲ့ဒါမထွက်လို့ဒီရနော်ဘယ်တော့တန်းအောင်မရဘူးတခါလေဒါပါတော့ဘာစကုတ်နေကလေးတွေအများကြီးဆိုတော့စူးညံပါတော့ online လို့ဆိုဒီပါလူကနည်းနည်းလေးဆိုတော့အတန်းကိုအားမရဘူးဆိုစာသေးတာအတန်းအားမရဘူးနော်ကိုယ်ကလည်းအားမရဘူးဖျောက်လည်းအားမရဘူးမျိုးတော့တန်းလည်းအားမရဘူးပြောရင်တိုးတိုးလေးပဲပြောရင်
ဘာအတန်ထွက်လာတာငရဲကြီးတော့မှာကြာဘာဖြစ်တာလဲမော်လိုက်တာပါလုံးစမ်းပါအဲ့လိုမျိုးကဲကြောင်းကြီးပွင့်တော့မှာကြာအဲ့ဒါနဲ့ဘယင်ကြီးကအမွန်နိုင်ယူတားနိုင်လားအတားနိုင်တဲ့အခါကျတော့ပညာရှိအမတ်ကြီးတွေကိုမေးတယ်တဲ့ပညာရှိအမတ်ကြီးတွေကဘာပြောလဲမိဘကိုယိုသေးတယ်ရှေခိုးတယ်မိဘတွေကိုယိုသေးတယ်လိမ့်ပါတယ်ဟာလားကလေးတယောက်လိုတယ်သူတားရရနိုင်တယ်ဆိုပြီးတော့ပြောတာလိုက်ရှာကြလိုက်ရှာတော့သူ့ကိုတွေးတာပေါ့နော်တွေးတော့အဲ့မှာအကလေးလေးကဘာလို့လိုက်လဲတစ္ဆာဆိုလိုက်မိဘကိုအမေရှေခိုးဘာအီးတစ္ဆာဆိုလိုက်တယ်လို့လိုရင်းပဲပြောလိုက်နော်သူကမိဘကိုမျက်နှာရှစ်ခိုးပါတယ်တဲ့အစ်မနဲ့တစ္ဆာစကားကြောင့်မွန်နိုင်ကြီးရက်ပါစေဆိုတာဖြစ်တာလေမွန်နိုင်ကြီးကရက်သွားတယ်အဲအားလုံးအားဒါဒုက္ခတွေကလွတ်သွားတော့သူ့ကိုဝိုင်းပြီးတော့ဆူချကြတယ်ပြုံသွားလားပြုံသွားတယ်အဲပြုံသွားတယ်နော်ဒါတွေကဦးဇင်းတို့ဘာသာသမိုင်းမှာလည်းအဲ့ဒါမျိုးတွေရှိတယ်နော်ဦးဇင်းတို့မြတ်စွာဘုရားရဲ့လက်ရတော်ရာရှင်သာရိပုတ္တရာမထေရကသူ့ရဲ့ဆရာရှင်အသက်စိမထေရရှိရဘူးအများတန်းရှစ်ခိုးပြီးအိတ်တယ်ဦးစားပြီဥဒရတော်ကနောက်ပိုင်းမှာလည်းပဲတချို့ဆရာတော်ကြီးတွေအဲ့အလေးထားရှိတယ်။ဟမ်ဗမောဆရာတော်နဲ့တင်ကစားဆရာတော်အကြောင်းနည်းနည်းပြောပြ။ဗမောဆရာတော်ကအသက်နည်းနည်းကြီးတယ်။အသက်ကြီးတယ်။တင်ကစားဆရာတော်ရဲ့ဆရာလည်းပြောလို့ပြ။တနေ့မှာဆရာတော်ကြီးတွေဆုံတော့တင်ကစားဆရာတော်တခြားဆရာတော်တွေကမေးတာပေါ့။တင်ကစားဆရာတော်တင်ကစားဆရာတော်ဗမောဟဲ့လားမောဆရာတော်နဲ့လားဆရာတော်လားဆိုတော့ဘလူတော်မှဟောဖြစ်တယ်လေပေါ့နော်ယူသေးတယ်လားဘလူလေးထားတယ်လဲဆိုတော့အမလေးတပည့်တော်ကတပည့်တော်ဆရာဗမောဆရာတော်ကြီးအရှိကိုရှိတယ်ဆိုရင်အရှိကိုရှိခိုးအိပ်ပါတယ်ဖရာလို့တောင်ဘက်ရှိတယ်ဆိုတောင်ဘက်ရှိခိုးအိပ်ပါတယ်ဖရာမြောက်ဘက်ရှိရင်လည်းမြောက်ဘက်ရှိခိုးအိပ်ပါတယ်ဖရာအနောက်ဘက်ရှိရင်အနောက်ဘက်ရှိခိုးအိပ်ပါတယ်ဖရာတင်ကစားဆရာတော်ကြီးပြန်တော့အဲ့ဗမောဆရာတော်ကြီးပြန်တော့မူသားမယ်ဆိုရင်တော့တပည့်တော်ညီကြီးရှိခိုးပြီးတော့အိပ်ပါတယ်လို့ဆိုတယ်အဲ့ဒါကလေးတို့တွေးကြည့်စမ်းသူကတင်ကစားဆရာတော်ကဗမောဆရာတော်အရှိပဲရှိတဲ့အရှိအနောက်တောင်မြောက်ပေါ့နော်ရှိတဲ့ရမလာလက်ရှိခိုးတယ်ပြန်တော့မူရင်ပဲရှိခိုးတယ်ညီကြီးရှိခိုးလိုက်တော့တင်ကဗမောဆရာတော်ပဲရောက်သွားဘမောဆရာတော်အဲ့ဒါနဲ့ဘေးရဆရာတော်ကြီးတွေရည်တာပေါ့မောင်းတင်ကစားမင်းပြောလိုက်တာလည်းမင်းပြောလို့မြေကြီးရှိခိုးတယ်ဘမောဆရာတော်ကြီးငရေကြတဲ့တဲ့သဘောရောက်တော့မှာပေါ့အဲ့လိုပြောတာမဟုတ်ပါဘူးတဲ့တင်ကစားဆရာတော်ကပြောတာတပည့်တော်ရဲ့ဆရာဘမောဆရာတော်ကြီးကယူဇနာ2300အတူရှိတဲ့မြေကြီးပမာကျေးဇူးကြီးမာတော့တဲ့အဲ့ကျေးဇူးကိုကြီးမားပြီးတော့မြေကြီးကတော့အိတ်တာပါအဲ့ဒါနဲ့အဲ့ဒါနဲ့တခြားဆက်ဗမောဆရာတော်ကစာတတိုင်းနင်းပြောရမယ်လူရင်းကဒါမဟုတ်လို့ပြောနေတာအဲ့ဒါအစိုးရနေတာအဲ့ဒါအဓိကဥဒ္ဓရသာသနာတော်မှာလည်းပဲဆရာသမားတွေကရိုသေပြုတ်တဲ့အနေနဲ့အဲ့လိုမျိုးရှိခိုးတာတွေရှိတယ်လို့ပြောတယ်နော်ဒါမှမဟုတ်ယဟန်တော်များကတော့မိဘကိုရှိခိုးတဲ့ဆိုတာမရှိဘူးသီလားဒါမှားတယ်နော်အပြင်မှာအဲ့ဒါမျိုးတွေ့နေလဲဒါမှန်တယ်လို့ကလေးတို့မထင်နဲ့တော့မှားတယ်နော်နားလေလားမှားတယ်ယဟန်ကမိဘကိုမရှိခိုးရဘူးနော်အကပြားလေးပါတယ်ဒီမှာသူကညာစင်ညာစင်အဲ့ရာဝင်ညာစင်ညာစင်အဲ့ရာဝင်မိဘဥတော်တင်မိဘဥတော်တင်ဥတော်တင်ကအိပ်ပြောကဥတော်တင်ကအိပ်ပြောကအိမ်မလာလာမြမရာအိမ်မလာလာမြမရာအိမ်မထဲကနတ်သမီးတွေအလှမျိုးစုံပဲအလှမျိုးစုံပဲတယောင်တွေမျိုးစုံညာတယောင်တွေမျိုးစုံညာပြည်ပြလွားလွားဒုက္ခစားပြည်ပြလွားလွားဒုက္ခစားရောရောပါပါတဟာဟာရောရောပါပါတဟာခမကြီးကပြည်ပြသားလည်းမစရဘူးစူပါစူပါတကယ်သားညာစင်ညာစင်အဲ့ရာဝင်ညာစင်ညာစင်ဒီပါဥတော်တင်ဒီပါဥတော်တင်ဥတော်တင်ကအိပ်ပြောကအိမ်မလာလာမြမရာအိမ်မလာလာမြမရာအိမ်ထဲကနတ်သမီးတွေအိမ်ထဲကနတ်သမီးတွေအလှမျိုးစုံပဲအလှမျိုးစုံပဲဆိုလေဘာရောလေမျိုးစုံညာအိမ်ထဲက
่าไปขอเลยจมบ่าเราสรแล้วขะเหมียวแล้วกูอยู่กายาอูผิดตระนอกว่าเนตะดองหญิญญ่นน่ะแกมาก้องไล่ขอเลยอ่ะบ่ก้องซิยอนะยาเดยาเดไอ้ยาเวนยาเดยาเดไอ้ยาเวนธีดาอุรเดนธีดาอุรเดนธีดาเดล่ะไอ้บยอกาไอ้มาละละมิ่แม่ยาไอ้มาละละมิ่แม่ยาไอ้มาเรอะนัตมีเรไอ้มาละนัตมีเรอละမျိုးซုံးเมอละမျိုးซုံးเมอะหยองนี่မျိုးซုံးจ้าอะหยองนี่မျိုးซုံးจ้าเยเยลัวๆดุกะซาเยเยลัวๆดุกะซาโยโยบ้าๆตะหาหาโยโยบ้าๆตะหาหาตัวกว่าละซอละยาซิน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 เอ๋ยมีวาอุราเดนไอ้บอกะไอ้มาละละมิ่แม่ไอ้มาเถอะนะนะสมีเรอะเมียอะละမျိုးซုံးเมโหนเมียซုံးนะมีน้องน้องดูแกซาเปียยาซาบาดาเออดากะบะดูแลบะดูแลบะดูแลไอ้มาอะล่ะตรุอ่ะต้ามี3รอบနေจ๋าต้อเด้มาดุกูลาเนี่ยปาริกาดุกูลาตัวพากันเยตี้นามเเกะดุกูลานามเเกะบะดุขอดุกูลาดุกูลาอเมกะปาริกาปาริกาตาลีนามเเกะมองดุกูลามองดุมองดุเออมองดุงาตรุมิดาซุบาต้าหอมิดาตะยาจีมาล่ะบะดุมาไม่ไนเสร็จกูเนาะดาไม่รู้ตะไลสันตะยาตรุโฉฉะละไม่เจ๊ะငါလေတလေးဆန်လေးတွေတမင်းလေးတွေကိုင်လို့မရဘူးလားမြင်လားခင်ဗျားတို့ကိုင်လို့ရလားရုပ်တွေကပုံစိုးပန်းစိုးနေဦးဆယ်မလာနဲ့လိုင်းလဲလဲရှိုးတတ်မယ်ဆိုတာလည်းဘယ်လို့မလာပါဘူးနော်လိုင်းခွားကိုင်မြစောင့်နေတဲ့ကောင်နဲ့လိုင်းခွားကိုင်မြပြစ်မယ်ဆိုတာဆိုတာဘယ်ကလာမှာတော့နော်တနေ့ကျတော့သူမိပါနှပါတော့တယ်မှာတည်ဒီသွားဆိုင်နေမွေမောက်တော်ခံရတာเนาะမွေစိတ်တက်ပြီးတော့မျက်လုံးတွေ꽌သွားကြတာအဲ့မှာသူတို့ကပြန်မလာနိုင်ကြတော့ဘာတော့လဲကသူ့ဘာမြပြန်မလာတော့လိုက်ရှာတာပေါ့လိုက်ရှာတွေ့လားတွေ့ဟုတ်တွေ့တော့တွေ့ရမှာမဟုတ်ဒီမှာသူ့ကိုတွေ့သလားမေးတာတွေ့တယ်အဲ့မှာသူ့အိမ်မှာတစ်ပြောတက်ဝါတာမြင်လားเฮ้ยโหมเมโรเย่ไปหยอกนี่แหละไล่ชาไล่ชาแล้วซ้อมดูตุ้ยอ่ะตุ้ยได้หาแล้วตุ้ยบ่าได้กูจู้เลยเนี่ยตัวซ้วยไปแล้วขอล่ะตุ้ยน่ะซ้อมแล้วตรุไม่บ่าอยู่สิเนี่ยตั้วลงมาอย่ามามวยอ่ะน่ะมาสินี่ตัวขอลาพี่รอบ่ตู้เลยล่ะงูแลงูได้ซีแลซีได้เด้อ่ะเนี่ยตู้อ่ะเป็นแน่เมียဟုတ်တော့ဒီကလေးဘယ်လိုဖြစ်တာလဲငိုလိုက်ရှိလိုက်နေပေါ့နော်ငိုတာမိဘတွေမျက်လုံး꽌သွားလို့ငိုတာဇီရာဘာလို့ဟာမိဘတွေမျက်လုံးမမြင်ရတော့အကုန်လုံးငါမိဘကျေးဇူးတွေဆက်ရတော့မယ်မိဘတွေပြည့်စုံဆောင်ရှောက်ရတော့မယ်ဆိုပြီးတော့သူကပျော်လို့ရှိတာတဲ့နော်အဲ့အဲ့နေရာဆိုင်ရာဖီရိုမီတို့ဘာမှမဘူးနဲ့တားတရားလုံးရှိတယ်ဆိုပြီးတော့သူကအဲ့ဒါစားဖို့တားဖို့ကစားအကုန်လုံးလုပ်ပေးတာဇီရာစားရေခတ်ပြီးတော့သူရေသားခါလာတယ်လားတမင်လေးတွေရောမြင်လားနော်တမင်လေးလည်းသူအစာရပါကြီးပြေးတယ်လေနော်ဘာပြောနေရတာဒီတေသနီးကဘာပြောအဲ့ဒါနဲ့သူကတမင်လေးနဲ့သူရေခတ်သွားတာနော်ပြောနေတာမြင်လားယောက်တေရောအမတည်းယောက်ကြီးဘာလုပ်နေလဲခေါင်းပေါ်ရေးနေတယ်အဲဇိုကြီးခေါင်းမှာရက်လို့နော်ယောက်ကြီးရပြောတာမြင်တယ်လားအဲပြောတာအဲ့လိုသွားတယ်ကျပီလီရခမင်းကြီးကသူကတောင်းကားစားထွက်လာတောင်းကားစားထွက်တော့ရှင်းတော့တမင်ပြစ်လာတာပဲเนาะအဲ့ဒါဘယင်းကြီးကမြားနဲ့ပြတယ်လာမောင်းသုံးကလေးကိုမှန်သွားတာမှန်သွားတော့မြားစစ်ကြောင်မလို့လဲအဲ့ဒါနောက်ပြတော့လဲနေတော့ရှင်မင်းကြီးကသူ့ဘာတွေကိုသွားပြီးတော့ခေါ်ပြတာခေါ်ပေးပြီးတော့မိဘနှစ်ပါးနဲ့ဝိုင်းပြီးတော့သူတို့တစ္ဆာဆိုလဲကြတာပါနော်သူတို့သားလေးကမိဘကိုလိုချင်နေတယ်သားလေးဖြစ်ပါတယ်အမေနဲ့လေမားတဲ့ကလေးလေးပါကိုကျင့်သီလာလည်းကောင်းပါတယ်ကောင်းတာပေါ့သူကသူများတခါမှမတက်ဘူးနော်လင်ရအောင်လားသူမှလင်စရာရှိလားတခြားလူရှိ
သူ့အဖေနဲ့မေးပဲရှိရတော်တယ်မှာသူတို့၃ယောက်ပဲနော်ရသေးတယ်သူတို့ကတတိပဲရှာစားတာလူတွေနဲ့မနီးဘူးအဲ့ကြတော့ဘောင်းတော်လေးကအဲ့ဒီကိုချင်းဒီလာလိုက်ကောင်းတယ်မိသားလိမ်မာတဲ့ကလေးလေးဆိုတော့ဒီမြားစစ်တွေပျောက်ပါစေလို့အဲ့ဒါတစ္ဆာဆိုပြီးတော့မြစ်တာပို့လိုက်တာဘာဖြစ်တာလဲမြားထားရတယ်အကုန်လုံးပျောက်သွားတယ်မောင်းတုံလေးကထပြီးတော့ထိုင်ပြီးတော့စကားတွေပါလေပြောနေတာဩအားလုံးပျော်နေကြတယ်မြစ်လားပျော်လားပါပြောတာဟာဟဲကဲကပြာဆိုကြည့်မယ်မောင်းတုံလေးအလိမ်မောင်းတုံလေးမိဘကူညီကဒီဖွေးစားရေခါစင်ရန်ထဖို့တဲ့ရာတစင်ကဝင်လာပြန်မောင်းတုံကိုမှန်ရာထရာအစိပြပြရာထရာအစိပြပြမိဘကူတီတွေမိဘကူတီတွေမောင်တို့လေအလိမ်မောင်မိဘကူညီကမိဘကူညီကဒီဖွေးစားရေခါစင်ရာထဖို့တဲ့တင်ရာတစင်ကဝင်လာပြန်ရာထရာဝင်လာပြန်မောင်တို့ကိုမှန်ရာထရာအစိပြပြရာထရာအစိပြပြမိဘကူတီတွေမောင်တို့လေအလိမ်မောင်မိဘကူညီတော်မိဘကူညီတော်တတိဖွေးစားရေခါစင်ရာထဖို့တဲ့တင်ရာထစင်ကဝင်လာပြန်မောင်တို့ငိုမှန်ရာထရာအစိပြပြမိဘကူတီတွေပြန်ဆိုကြည့်ပါဦးမဆူကတော်တော်ပေါက်သွားပြီတလားဆိုဒီနေ့ကနော်အဲ့ကြတော့နောက်ကစာတွေပဲပြန်ဆိုကြမယ်ဟုတ်ပြီလားနောက်ကစာတွေပြန်ဆိုကြမယ်ဒီနေ့တော့တော့ဘာမလဲဟာသောကပြင်းဘာသောကပြင်းဖာဝါထောင်းချင်းမွေစင်ပေါ့ဖော်မတ်မွေစင်ပေါ့ဖော်မတ်မွေစင်ပေါ့ဖော်မတ်ပြင်းဖြင့်လေးထုံးအလုံးစုံလူနုံဖြစ်မည်မတ်လောကီဓမ္မတာသတ်ပညာနဲ့ဩဇာစာဖွဲမပြုလေတော့ဒေအောင်ဒုက္ခဆဲရလေလောက၌တွင်ရာနေရင်ကိုမျက်မြင်ပုံထားမောစုသာလုံးလောက၌တွင်ရာနေရင်ကိုမျက်မြင်ပုံထားမောစုသာလုံးရာကအောင်ပြုအစီစု၍ခါမှုလိမ်မာနောင်ချမ်းသာဤမြမတော်တော်ဘာဝယုံမြာဘာဝယုံမြာဩငါတော်ဆောင်ဩငါတော်ဆောင်စုမထား၍ရှာ냐မပြတ်မရငတ်ဤဆက်ဆက်မုတ်ချာအနန္တဖြင့်မေကပြင်းထူကြည်မှုဆင်းရဲသာသမြဲသည်ဆိုဒီမှာကြရတော့နာရေပြေလာရေပြေလာလာဒုက္ခပဲရဆို
ဓမ္မစကူကတော့ဒီကနေ့ဒါပါပဲရင်းကျက်လိုက်မှာလေလေမစာတဲ့စာတဲ့ကဖျားချကိုဆုံးသွားပြီ तू อ่ะကဗျားရောက်သွားရဟုတ်ပဲဒါလည်းကဗျားတဲ့ချပေးပြီးသားမလို့တော့ဘူးเนาะဘာဘာဒီလားအထိတ်ထန်တယ်ဗျာဒီဘက်မှာရှိတွေ့လားတွေ့လားမှန်ပါဗျာသူအပ်တယ်လက်မတက်ဖဲမှန်ပါဗျာအမြဲဆောင်ခြင်းမြည်သူစားလက်မခိုးပဲအမြဲဆောင်ခြင်းမြည်ကာမဂုဏ်လက်မမာပဲအမြဲဆောင်ခြင်းမြည်လင်ညာရီလက်မပြောပဲအမြဲဆောင်ခြင်းမြည်ဒေယယလက်မတော်ဖဲအမြဲဆောင်ခြင်းမြည်ဆိုကြည့်အောင်ဒူဝါလက်လက်မမပဲအမြဲတောင်းခြင်းမြည်ဒူဝါလက်လက်မခေါ်ပဲအမြဲတောင်းခြင်းမြည်ကာမကောင်လက်မမပဲအမြဲတောင်းခြင်းမြည်နိုင်ငံရေးလက်မပြောပဲအမြဲတောင်းခြင်းမြည်ဒေယံအကျေလက်မတော့ပဲအမြဲတောင်းခြင်းမြည်နောက်၅ပါးဒီလက်ကပြရတော့မှာနော်ပါဏာတိပံပါဏာတိပံသုတတကသုတတကချိုးတဲ့အင်္ဂါချိုးတဲ့အင်္ဂါမွဲပြရုပ်သွင်းမွဲပြရုပ်သွင်းအာရေယိုရွင်းလျင်ချင်းလဲဝေးဘေးကိုကြောက်တဲ့အသက်ခံရာအနာများလျက်ချွေရန်ပြက်၍အသက်တို့လျက်ပြင်းများစွာသည်ရှောင်းကားပြာကျိုးသည်ဆိုကြည့်ပါပါဏာတိပံပါဏာတိပံသူအတက်ကချိုးတဲ့အင်္ဂါမွဲပြာရောက်အေးယောရဲ့လေစဲလဲဝေဘေကိုကြောက်တဲ့အသက်ခရာအနာများလဲချွေရပြင်းများစွာပြင်းများစွာဒီချောင်းပါကြအကျော်ဒီအဲ့နဘုတ်ပဲဒီနေ့အစ်စ်ယူထားလိုက်ပါစားစဲရမယ်